ကျွန်တော်ပါကျွန်တော်ဒီနေ့လုပ်မဲ့လက်ကတော့ဗာလဲဆိုတော့ micro tech ရဲ့ lab 04လုပ်မယ် lab 04မှာလုပ်မယ်ဆိုရင်ကျွန်တော် remote access VPN လုပ်မယ် lab 03မှာတော့ကျွန်တော်လုပ်ခဲ့တာ site to site VPN လုပ်တယ်အဲ့ site to site VPN အဲ့တော့ကျွန်တော်တို့ site နှစ်ခုစလုံးမှာကျွန်တော်တို့ public IP ရှိဖို့လုပ်တယ်အဲ့တော့ private key public ကိုဖြတ်ပြီးတော့ private အချင်းချင်းအထက်က network တွေ connection ယူတယ် remote access VPN ကျွန်တော်ဗာလဲဆိုတော့ကျွန်တော် hard hop မှာပဲ public IP ရှိဖို့လုပ်တယ်VPN server မှာပဲ public IP ရှိဖို့လိုတယ်ကျွန်တော်တို့ချင်းချင်း remote ဘက်က client နေရာ၊ site နေရာကိုရောက်ပြီး public ကို internet ချိန်ပြီးတော့ကျွန်တော်တို့ထဲက private ထဲက network တွေကိုလမ်းတုံးလို့ရအောင် configuration လုပ်မယ်အဲ့တော့ဒီလက်မှာဆိုရင်ရန်ကုန်မှာရှိတယ် VPN server က CDN server ကို Singapore က user တွေလမ်းချိန်ပြီးတော့ဒီထဲမှာ 191.1.0 တွေကကွန်ပျူတာတွေကိုလန်တုံးမယ်တမို့ရင်ဆာဗာတွေကိုလန်တုံးတဲ့ lab တွေကိုလုပ်မယ်နောက်ဆုံးဗာလဲဆိုတော့ဒီ 1.0 နဲ့ 15.0 ကဒီ 15.0 virtual IP က connection မိသွားမယ်အလက်ရှိမှာတော့ဒီဘက်က interface က 99.101 ဒီဘက်ကတော့ 99.something ချနိုင်မယ်လက်ရှိ TIP ပဲရှိတယ်အဲ့တော့ပြီးမှကျွန်တော်တို့ PPP အဲ့ PPTP ဆာဗာပေါ့ VPN ဆာဗာလုပ်ပြီးပါရင် PPTP ရဲ့ client ချိန်ပြီးပါရင် virtual IP ကြာလာမယ်အဲ့ဒါ virtual IP နဲ့မှာကျွန်တော်တို့ဒီဘက်က1 net number နဲ့ဒီတော့ကောင် route လုပ်ပြီးတော့ဒီထက် network ကိုမိပါမယ်။ဒီ lab ကိုလုပ်ဖို့အတွက် microtik router ကိုတုံးတာလေ။အဲ့ router ကိုကျွန်တော် control PC နဲ့တုံးမယ်။အဲ့တော့ဒီမှာတော့ကျွန်တော် internet access တွေပါတယ် configuration လုပ်ပြီးပါပြီ။ဒီဘက်က LAN ကိုလည်းကျွန်တော် configuration လုပ်ပြီးပါပြီ။ကျွန်တော်တို့ remote access VPN မယ်ဆိုတော့ PPTP server နဲ့ PPTP client installation configuration လုပ်တာလေးကိုပဲကြာမယ်။အဲ့တော့ PPTP client ဘက်မှာဆိုရင်လက်ရှိဘာပဲရှိမလဲဆိုရင်ကျွန်တော်တို့အင်တာနက်ပဲမိနေမယ် VPN မှမရှိဘူးကျွန်တော်ပြောတယ်နော် IP တစ်ခုပဲရှိတယ်ကျွန်တော်ဘက်က 192.168.99.101 ကို connection ကိုပင်လုပ်လို့ရတယ်ဒါပဲနော်ပြီးတော့မှကျွန်တော် PPTP client နဲ့ချိန်ပြီးပါမှကျွန်တော်နောက်ထပ် virtual IP 15 IP ကြာလာမယ်ကြာလာပြီးတော့မှ1နဲ့ချိန်လို့ရတယ် lab ကိုလုပ်မယ်အဲဒါစပြီးကျွန်တော် copy ဖတ်လုပ်မယ်အဲတော့ control နဲ့တန်းစပြီးတော့ဘာလုပ်မလဲဆိုတော့ဒီမှာမျိုးဥစားလေးဒီမှာကျွန်တော်လုပ်ထားတယ်အဆုံးမှာ file name မှာမလိုအောင်လို့ဆိုရင် stack sigma create adapter လို့ပြောရမယ် okay အဲ့ဒါမှစတာပဲအလုံးမှာတော့အဲကျွန်တော် browser လုပ်မယ် VPN server ထောက်မယ် PPTP ထဲက PPTP server ကို enable လုပ်မယ်နော် enable လုပ်မယ် enable လုပ်ပြီးပါရင် server VPN ဒီကောင်းတွေ့client တွေ VPN DHCP ဘူးလေးကိုကျွန်တော်ဆောင်မယ် MP ထဲမှာဘူးထဲမှာ DHCP ဘူးတစ်ခုဆောင်မယ်အဲဟုတ်ကျွန်တော် VPN ကိုပေးမယ် ring ကကျွန်တော်50ပေးမယ် 192.168.1 ကနေပြီးတော့ 192.168.50 ပေးမယ်အဲ့ဒီကောင်ရှိတယ်ရပြင်လာတယ်ကျွန်တော်60ပြေးလိုက်မယ်60ပြေးလိုက်မယ်အော်တခုလိုနေလို့ okay ဒါပဲလမ်းရှိတော့ဒီမှာပါသွားဒါကြီးပါပါဘိုင်းလမ်းပြေးပြေးလိုက်မယ်ဘာလိုက်တော့58.50.1 ကနေပြီးတော့ online.8.50.50 ပြေးလိုက်ရပါရဲ့နော်โอเคပြီးတော့ VPN profile ဆောင်မယ် VPN profile က profile out က profile out မှာ black ကျွန်တော်ဘာလုပ်မလဲဆိုရင် VPN profile ဆောင်မယ် VPN profile ဆောင်မယ် VPN profile ကကျွန်တော်ဘာလုပ်မလဲဆိုတော့ black ထဲကနေပြီးတော့ channel ထဲမှာ VPN ထဲမှာ local address ဘာလုပ်လဲဆိုတော့ 192.168.10.1 remote ကကျွန်တော် VPN client ဖြစ်မယ်အပူတော့ဘာလဲကျွန်တော်တော့ limit မလုပ်သေးဘူးအကုန်လုံး open လုပ်ထားမယ် profile ပြီးရင် VPN user ဆောင်မယ် click ကတည်းက VPN user ဒါတော့ user ပေးမယ် password ပါနဲ့ user လောက်ပဲပေးလိုက်မယ် user login address ကဘယ်လောက်လဲဆိုတော့ www.168.10.1 သုံးမယ်ဥစားပါလဲ PPTP သုံးမယ်အဲ profile က VPN profile ကိုသုံးမယ် login address ကိုသုံးမယ် password က user okay ပေါ်ဆိုင်ဆောင်ပြီးရင်ကျွန်တော်က adapter တစ်ခုဆောင်မယ်
adapter လောစမ်းမရှိဘူးတော့ PPTV ကိုကျွန်တော်ဘိုင်းနဲ့စာဘိုင်းနဲ့လုပ်မယ်ဒီ address ကိုလည်းကျွန်တော်တုံးမယ် okay ဒါဆိုရင်ကျွန်တော်ချိန်ချင်မယ်ချိန်ချင်မယ်ဆိုရင်ကျွန်တော် client site ကိုပြန်သွားမယ်လောစဲဒီကျွန်တော်ကတခုပဲရှိသေးတယ်เนาะဟိုထဲက ID ကိုကျွန်တော်တို့ပြင်လို့လုပ်ရတယ်เนาะ private ID ကိုအခုဒီကိုကျွန်တော်တို့ပြင်လို့ရမှာပဲ 18. မလောက်လဲ 1.254-d ဒါเนาะ -d ဒီကျွန်တော်ပြင်လို့ရတယ်မှာเนาะဒီကောင်က25ဘယ်လောက်ရှိလဲ25 sorry 10.25 10နဲ့ပြထားရနော် 10.254 10.254 10.254 နဲ့ကျွန်တော်ပြထားတယ် IP ထဲမှာ address ပြင်ရှင်းမယ်။ dan. နဲ့ပေးထားရအောင်နော်။ dan.25 နဲ့ပေးထားရအောင်။ okay ။အဲဆိုရင်ကျွန်တော်ဒီဘက်ကနေပြီးတော့ dan နဲ့ပြန်ပေးမယ်။ connection မိသွားတယ်။သူက auto မိသွားအောင်။ dan.254-t okay ကျွန်တော်စပြီးတော့ VPN ချိန်မယ်။ login မိမမှုတည်နော်။ login connection လုံးဝမိသေးဘူးနော်။ okay VPN စချိန်မယ်နော်။ step a new connection ဟုံးဝါကနေလိုက်ချိန်မယ်။VPN ကကျွန်တော်တို့ existing ကိုပဲတုံးလိုက်မယ် existing မှာလည်း user ကိုပဲထည့်မယ်ဆိုတော့ existing ကိုကျွန်တော်ချိန်ပြမယ်နော်အစရအစ်တစ်ပဲချိန်ပြမယ်တော့မယ်နော် new existing မတုံးဘူး new create new လုပ်မယ်ချိန်မယ် web page ကိုချိန်မယ်ဒါလည်း192.168.99.111ကျွန်တော်ဝေး public IP ကိုချိန်မယ်အတုံးမှာ VPN connection တုံးမယ် okay user ဒီစားဒီစားပဲကနေလိုက်မယ်အဲချိန်မယ်ဘာတော့ကြည့်ထားမယ်ချိန်မိသွားတာနဲ့သူဘာလုပ်လို့ရမလဲဆိုရင် private network ကို auto ချိန်မိသွားမယ်သူမိသွားတာနဲ့ဒီမှာ connection တက်လာမယ်အဲ့ဒါမှကျွန်တော်တို့ကဘာလုပ်လို့ရမလဲ private အချင်းချင်းတိုက်တဲ့နေရာနေပြီးတော့ကိုယ့်ရဲ့ network ကိုလမ်းတုံလို့ရတဲ့ပုံစံဖြစ်သွားမယ် okay network တက်သွားပြီเนาะအဲ့တော့ကျွန်တော်တို့ရဲ့ VPN နဲ့ချိန်မိသွားအောင်ကျွန်တော်တို့ရဲ့ဘာကိုချိန်မိသွားလဲကျွန်တော်တို့ရဲ့ private ဒီ private key ကိုလာပြီးတော့ချိန်ပြီးပါပြီဒီကွန်ပျူတာနဲ့ဒီကွန်ပျူတာနဲ့မိသွားပြီဒီကွန်ပျူတာမှာဘယ်လောက် IP ရမလဲဆိုရင်50ဒီဘက်က30เนาะဒီဘက်က30 30နဲ့ချိန်ပြီးပါပြီအားကြောင့်လဲဒီ router ကနေ route လုပ်ပြီးတော့ဒီကိုရောက်လာအဲ့တော့ IP ကြမကြအောင်ကျွန်တော်တို့ကြည့်ကြည့်အောင်ဘယ်လောက် IP ကြပါလဲကိုကြည့်ကြည့်အောင်เนาะဒီ handy အဲ့တော့ IP ကနှစ်ခုဖြစ်နေလိုက်မယ်တစ်ခုက public IP တစ်ခုက dai က public IP dai ကဘာလဲကျွန်တော်တို့ရဲ့ virtual IPနော် virtual ID ရကြလာပြီနော် virtual ID 50နဲ့ဒီမှာ connection မိသွားပြီးတော့ကျွန်တော်တို့ကစင်ကာပူကနေပြီးတော့ဒီစင်ကာပူ site ကနေပြီးတော့ကျွန်တော်တို့ရဲ့ရုံချုပ်ကရန်ကုန်ကိုလှမ်းချပြီးတော့ကျွန်တော်တို့ရဲ့ private တွေက service တွေကိုတုံးလို့ရတယ်အဲ့တော့ဝင်ပေါက်မှာလည်းကျွန်တော်တို့ဘာတွေကြည့်လို့ရလဲဆိုရင် PPTV မှာကျွန်တော်တို့က active connection တွေကိုကြည့်လို့ရတယ် active connection တစ်ခုရှိရဲ့ဘယ်သူလဲဘယ်သူချိန်တာလဲ user ဘယ်သူလဲဆိုတော့ကျွန်တော်ဒီတိလှမ်းပြီးတော့ကြည့်လို့ရတယ် okay အဲကျေးဇူးပဲနောက်ထပ်တစ်ခုမှတော့ကျွန်တော်တို့ဖေးတာလေးလောက်တာကိုကျွန်တော်တို့ဆက်ပြီးတော့ပြောမယ်။ဒီတော့ဒီလောက်ပါမယ်နော်။